ကျွန်တော်လေးကျောင်းရောက်တော့ပြောပြရင်တချင်းနေရတော့အများကြီးပဲသလားကြတော့ဟောလေးကျွန်တော်ငငယ်တုန်းကအဖေကကျွန်တော်သင်ပေးတယ်ကျွန်တော်ချုပ်တန်းလောက်ကလေးကဝတ္ထုပတ်ခံတဲ့အဖေကပထမဆုံးဗာဝတ္ထုပတ်ခံလေးဆိုကောလိပ်ကျောင်းသားဇဝနရေးတာနော်အဲ့ဒီကကျွန်တော်ကောလိပ်ကျောင်းသားဘုရားကျွန်တော်အရင်စိတ်ကူးရင်တာပေါ့နော်တိတ်ဖြစ်ချင်တာတကယ်တကယ်ပါအဲ့ဒီဘုရားနေတော့ခြေထမ်းကျောင်းသားတဲ့ကျွန်တော်စရေးတယ်ဘူလောင်ဒီနေလုံးကိုတစ်ပုတ်ပြီးဒီခံလို့ရေနှွေကြီးမန်ကိုထွင်လစ်ပြီးကံတော်တော်မှာခြေထမ်းကျောင်းသားကျွန်တော်စရေးတာပေါ့နော်အဲ့ဒါပြီးတော့ကျွန်တော် first year ကိုရောက်တယ် second year ရောက်တယ် second year တနည်းထက်ကြတယ်အဲ့ဒီအချိန်မှာကျွန်တော်စိတ်ကူးရင်ပြတော့ထက်ရေးတာလေးတွေရှိသေးတယ်ကျွန်တော်ကအဆောင်တွေသွားပြီးတော့ guitar တီးတယ်အဲ့ဒီအချိန်ရောက်တော့ thank you အဆောင်ကကောင်မလေးတွေကဘယ်လိုပြန်ခံစားမလဲကျွန်တော်စဉ်းစားလာပါတော့နော်ဒီ feeling ရှိတာမဟုတ်လေသူတို့လည်း feeling ရှိမှာပဲနော်နေဟန်နေပြီးတော့လာတာရွှေဘူးမြင်းမူတောင်မူဓဝဲအများကြီးပဲကျွန်တော်တက်ကြောအရန်ပြောစရာကောင်းတယ်တိမှာပါကျေးဇူးတင်ပါတယ်အဆောင်သူလေးကိုကျွန်တော်ဂီတာသွားပြီးပြီးတော့ကြွေတော့အဆောင်သူလေးကပြန်ဆိုတာပေါ့ဒီကလေးတီလို့တချင်လေးဆိုကျွန်တော်စိတ်ကူးမိကလေးဘက်ကပါခံစားပြီးကျွန်တော်ရေးတာဘုကျွန်တော်ဘောပါပါဗျာကျေးဇူးတင်ပါတယ်နည်းနည်းလေးတော့နည်းနည်းရှင်းကွင်းပြုပါနော်မရှိစီရင်လည်းကျွန်တော်မရှိတော့သတိလေးတစ်ပုတ်ဆိုမယ်နော်အပြောပြစရာအများကြီးပဲတချင်းလေးတွေကကျွန်တော်ရေးရတာတက္ကသိုလ်နဲ့ပတ်သက်တာ28ပုတ်ရှိတယ်ကျွန်တော်စကားရင်းမြိုင်းပြောတော့ဘာဆိုတက္ကသိုလ်အကြောင်းနဲ့ပတ်သက်လို့ပြောပြစရာမလိုအောင်တိပြီးသားတေးချစ်သူတွေတက္ကသိုလ်ချစ်သူတွေပြိသတ်တွေရောက်နေတာမလို့ကျွန်တော် I really appreciate ကျွန်တော်မျက်နှာစာရှိခိုးပါဒုတိယတစ်ပုတ်ကျွန်တော်တချင်းလေးဆိုပြပါရစေဦးချစ်ဆိုင်ဖွင့်နေတယ်ကျောင်းဖွင့်နေခွေရရတာကြာပြန်ရင်းစားလေးကိုတွေးရမယ်
မင်းများဘူးခုချက်သားအကျွေးလာတောင်းတော့တယ်